ာလေအဲ့ဒါဘာရောတာဟာစာတင်ပေးပါဒါနဲ့နင်းနာမယ်ဘယ်လိုခေါ်ရောနော်ပဲလားဟုတ်တယ်ငါနာမယ်နော်ပဲဒီဒီတော်ဆတိကားကြီးကိုကြည့်ပြီးသွားရဲ့တော်တော်များများပေါ့နော်ဒီတချင်းလေးကိုအားလုံးကအရင်သဘောကျကြတယ်ဟိုနော်ပဲလားဂီတာဖြူလေးနဲ့တီးနေရလေတချင်းလေးမတင်းဘူးလားအွန်လိုင်းပေါ်မတင်းဘူးလားဆိုပြီးတော့ပြောကြတဲ့ခါကျတော့ဟို producer တွေကနေပြီးတော့ဒီလိုလေးစီစဉ်ပြီးတော့ဒီလိုအခွေလေးတွေကိုလက်ဆောင်ပေးမယ်ဆိုပြီးတော့စီစဉ်ပြသွားတာပါဟုတ်ကြကြဖို့ hey ထိုင်ကြအားလုံး hey တို့တူလာလေးပုံမှန်လေးလာဘောကဘောကလာဒီမလာထိုင်လာစာအုပ်လေးပွင့်ချလို့မိုက်ကွန်ရွတ်လိုက်တော့ hey စာအုပ်ကြည့်တဲ့ကအကြောင်းတွေကိုသာပြိသက်တယောက်ဆိုရင်ဘောခုနပြောလို့ Nobel Law ရဲ့စင်းတွေကိုပဲကြည့်ပြီးတော့ဝေဖန်သုံးသပ်မယ်ဆိုရင်ဟို look ဆိုတဲ့နေရာလေးပေါ့နော် LOOK look ဆိုတဲ့ဟာလေးကိုအတန်မထွက်တတ်ပဲထွက်တဲ့ခါကျတော့အားလုံးတငယ်ချင်းတွေဝိုင်းလောင်တဲ့ခါကျတော့အမဝမ်းနေတယ်ရှက်တယ်တငယ်သွားတယ်စူးစမ်းခြင်းစိတ်တွေဖြစ်တယ်အဲ့လိုနေရာလေးကိုတည်ုပ်ဆောင်ခဲ့တဲ့အခန်းလေးကိုသဘောကျမိပါတယ်ဟိုပြီးတော့ဟိုတခါလုံးမှကြည့်မယ်ဆိုရင် Nobel Law မဟုတ်ပဲတခါလုံးမှကြည့်မယ်ဆိုရင်တော့ဟိုကိုထွန်းစာမတင်ရတော့ဘူးပြန်တော့မယ်ဟိုသွားရမယ်ပေါ့နော်အဲ့လိုကလေးတွေဝိုင်းပြီးတော့ဆရာကိုကြည့်ပြီးတော့ကိုထွန်းကလည်းငိုချင်စိတ်ကိုထိန်းပြီးတော့မင်းတို့စာသွားတင်ကြရမင်းတို့တင်မဲ့ဆရာအစ်တွေရောက်လာပြီဆိုပြီးပြောရခံလေးကတော့တကယ်ရင်ထဲကိုထိပါတယ်ဟုတ်ဒီကားကြီးကိုကြည့်ပြီးသားတဲ့သူတွေကတော့ဟို Nobel Law လေးကိုဝိုင်းပြီးတော့ချစ်ကြရပါတော့အဲ့လို feedback လေးပြန်ကြရပါတယ် Nobel Law လေးကိုလည်းအားလုံးဝိုင်းပြီးချီးကျူးပေးကြရဲချီးမွမ်းကြရပေါ့အဲ့အတွက်လည်းအရန်ဝမ်းသာပါတယ်ဂုဏ်ယူမိပါတယ် Nobel Law လေးဖြစ်ခွင့်ပေးတဲ့အတွက်လည်းကျေးဇူးများတင်ပါတယ်ဘယ်လိုစာမသိဘဲမလုပ်နေကြဆရာမရှိဘူးလေဟမ်ဆရာမရှိဘူးတိုင်းပြည်ကနင့်ကိုဘာလုပ်ပေးမလဲဆိုတော့နေထိုင်မျှော်နေမဲ့အစားတိုင်းမီအတွက်နင်ကဘာပြန်လုပ်ပေးနိုင်လဲဆိုတာနင်စဉ်းစားရပါဒီကားကြီးကိုမကြည့်ရသေးတဲ့ပြဿနာတွေအများကြီးရှိပါတယ်အဲ့အတွက်ဟိုဒီကားကြီးကတကယ်ဟိုဟိုတကယ်ဟိုဘဟုသတ္တတွေအများကြီးရမဲ့ဇာတ်ကားကောင်းလေးပါအဲဒီဇာတ်ကားထဲမှာပါတဲ့ dialogue တစ်ခုချင်းစီအားစာပေါ်တော့ပြဿနာတွေကိုအတွေးမြင်ရသွားစေမယ်လို့မျှော်လင့်ပါတယ်ပြီးတော့ဒီကားမှာပေါင်းတဲ့ဇာတ်ကောင်တစ်ခုချင်းစီအားနေပြီးတော့အတွေးတွေအသည့်တွေအများကြီးပေးသွားနိုင်မယ်လို့လည်းမျှော်လင့်ပါတယ်အဲ့အတွက်ဒီကားကြီးကိုမကြည့်ရသေးလို့ရှင်လာကြည့်ပေးပါလို့ဖိတ်ခေါ်ပါတယ်ဘာလို့လဲဆိုတော့အဲရင်လက်တို့ဟိုဒီမိုကရေစီရဲ့တတ္တပတ်က21ရက်နေ့ဆိုလို့ရှင်ပြီးပြီပေါ့နော်ဒါပေမဲ့ဒီ30ဇာတ်ကားကြီးကပြဿနာတွေတောင်းဆိုမှုရညီမတို့ဟိုယုံနေထပ်ပြီးတော့တိုးပြီးတော့တပတ်ပြတ်တော့ထပ်တိုးပြီးတော့ပြတ်သားခွင့်ရပါတယ်အဲ့အတွက်မကြည့်ရသေးတဲ့ပြည်သက်တွေရှင်လာကြည့်ပေးပါလို့ဖိတ်ခေါ်ပါရရှင်ဟုတ်